လုံးလုံးဆိုင်တော့အဖေကပြန်လာပြီးသွားရင်ကျွန်တော်ဟိုအိမ်မှာကျွန်တော်အဖွာတနှစ်ပြည့်ပေါ့နော်အဖွာဆုံးသွားတနှစ်ပြည့်အဲ့ဒါလေးလုပ်ဖို့ရှိတယ်အဲ့ဒါနဲ့အတူအင်တာလေးပါတွဲပြီးလုပ်မှာပါအခုအဲ့ဒီမှာကျွန်တော်ကနေနေကြတာဆိုတော့အဲ့ဒါလေးပြီးတော့နောက်အဖေနဲ့တူကျွန်တော်26ရက်နေ့ကိုစိန်ပေါ်အတူသွားဖို့ရှိတယ်အဲ့ဒါတော့အဖေနဲ့တာဖာ2ယောက်တည်းသွားမှာအတူသချင်းဆိုမှာတကယ်တော့ပုံမှန်အမေလိုက်နေကြအမေပဲလိုက်ရမှာအခုတော့ကျွန်တော်မဟုတ်ဘူးအဖေကျွန်တော်လိုက်ချင်တယ်ဆိုပြီးတော့ကျွန်တော်လိုက်သွားမှာပေါ့ဟုတ်အဲ့ဒါတော့ကျွန်တော်အားရတယ်ကျေနပ်တယ်ပီတိပြားတယ်ဒါဆိုဟိုကိုတငယ်ချင်းလည်းဖြစ်တယ်ပြီးတော့ကိုဒီအလုတ်လှုပ်လာတာကျွန်တော်တို့ပြောမှာဆိုတက်လာတဲ့အားချင်းအတူတူဝဲဟိုဆိုတော့အတူတူဝဲဆိုတဲ့အချိန်မှာကိုအခုလိုမျိုးပြန်ပြီး first step တက်ရတဲ့အချိန်မှာလေဒီတငယ်ချင်းကကိုဖေးဖေးမှလည်းအခုလိုကိုညီကကျွန်တော်သူ့ကိုလည်းကျေးဇူးအရန်တင်တယ်ကျွန်တော်အရန်ပျော်တယ်ပြီးတော့သူနဲ့ကျွန်တော်နဲ့ acting လုပ်ရတဲ့အချိန်မှာကျွန်တော်အရင်တော့ကတော့ကျွန်တော်သတိမထားမိဘူးအခုတော့ဗာသတိထားမိလာလဲဆိုတော့ဟို harmony ဖြစ်တယ်ပေါ့နော်တချင်းဆိုတဲ့အချိန်မှာတယောက်ကဟိုနှစ်ယောက်တူတူတချင်းဆိုပါရင်တယောက်က main ဆိုရင်နောက်တယောက်ကနောက်ကနေ harmony လိုက်ပေးတယ် support ပေးတယ်ပေါ့နော်နောက်အကယ်၍အဲ့တယောက်ကပြန်ပြီး lead ဖြစ်သွားရင်နောက်တယောက်ကပြန်ပြီး support ပေးရအဲ့လိုပုံစံမျိုးလေးကျွန်တော်တို့နှစ်ယောက်မှာရှိနေတယ်အဲ့ဒါဒီနှိထားစရာတော့မလိုကိုအရင်ကိုချလိုက်တာလို့တစ်ခါတန်းပြောရင်းနဲ့တစ်ခါတည်းကိုအဲ့တငယ်ချင်းမှုကရပါပြီးတော့အရင်ကအဆင်ပြေသွားတော့ဒါစိတ်တကူတူဖြစ်လို့လဲပါမနဲ့တူရယ်အပြင်မှာတော့ကိုအဲ့လိုခင်းတဲ့တငယ်ချင်းဖြစ်နေလို့လဲပါမနဲ့တူရယ်ဒါတော့အရင်အဆင်ပြေရောဘောနော်ဒီဥဆောင်ကဒီကားကိုခုလိုမျိုးလက်ခံပေးရကျွန်တော်ကိုကလူခေါ်ပြီးရိုက်တာဒါဒီစိတ်တက်ခွန်အားပဲအဲ့တခြားဆိုဒီချက်ပို့ပြီးသူကဘာမှမပြောချင်းအကြောင်းရင်းကလည်းကျွန်တော်နားလည်တယ်သူကျွန်တော်ကသူပြောလိုက်ရင်ကျွန်တော် pressure ပြီးသွားမှာဆိုလို့သူလည်းလုံးဝမပြောဘူးကျွန်တော်အဲ့တင်ဟိုမှာဖြစ်နေကျွန်တော် Rowan Director ကသာပြောတာသူကတော့အဲ့အားလေးကိုပြေးပြေးမှပဲသူအဲ့ကျွန်တော်လွဲသွားရင်လွဲသွားနေရတယ်သူလိုက်ဝင်ပြီးတော့သူတရုပ်ဆောင်ပေးတယ်နောက်တစ်ခုအဲ့ကခန်းခန်းကပြန်လောက်ကကျွန်တော်ဒီစရိုက်တာ2ရက်3ရက်လောက်အဲ့တရုပ်ဆောင်တာကိုကျွန်တော်တော်တော်တိုင်ပတ်နေသေးတာဘာလို့ဆိုတော့ဒါကကိုဝေးသွားတဲ့အရာတစ်ခုဆိုတော့လေတင်းနေစိမ့်တာပေါ့နော်အဲ့စိမ့်တဲ့ခါကျတော့ကျွန်တော် dialogue တွေကျွန်တော်မေ့တယ်ပြီးတော့ကျွန်တော်ပြောရင်လည်း flow ကမမှန်ဘူး character မဝင်သေးဘူးအဲ့ပြဿနာလေးဖြစ်တယ်နောက်3-4ရက်ကြာသွားတော့မှအဲ့ဒါမှပြန်တော့အဲ့တော့တာမန်ဆိုရင်တော့ကိုကတစ်ဖက်လူကအားနာမှာဘာလို့သူနဲ့ကိုယ်နဲ့တူတယောက်ဆောင်ရယ် तू อ่ะไอ้เนี่ยမှန်နေတာကြီးကိုကို့မှာကို့ကြောင့် तू ပြန်ပြန်ပြီးတယောက်ဆောင်ပေးနေရတာ။အဲ့ဒါနဲ့ तू မှာလုံးဝညုံညင်တာလုံးဝမရှိဘူး။ဒါဟိုအနည်းဆုံးတော့ဗျာကျွန်တော်တို့တယောက်ဆောင်တွေပဲဟန်ဆောင်ကောင်းတာပဲ။ဒါပေမဲ့အဲ့ဟန်ဆောင်ကောင်းတာလေကျွန်တော်တို့လေတယောက်ဆောင်ပြသည်တော့တည်တယ်။ तू อ่ะလုံးဝမရှိတာကိုကလုံးဝအရှင်းခံညင်နေရတယ်ဗောနော်။ကိုတော့မှပြပြမှာအဲ့ဗီဒီယိုဟာပြန်ကြည့်နေတယ်မှာငါ तू အားနာလိုက်တာဆိုတော့စိတ်ရှိရောမှာ तू ไอ้တင်ကြည့်ရော तू လုံးဝအေးဆေးပဲ तू ဘာမှမဖြစ်တာ။အဲ့တော့အဲ့ feeling ကကျွန်တော်လုံးဝစိတ်ကိုတက်တာသွားစေတယ်ဗော။သွားမတွေးပြရတဲ့အကြောင်းရင်းကကျွန်တော်ကဟိုကျုံလုံးကျောင်းရတော့ကားမရှိဘူးကျွန်တော်မှာဟုတ်အဲ့တော့ဒါတော့ထောင်းထွက်လာတဲ့လူတယောက်ဗျာဘာမှအဲ့လိုချက်ချင်းရောဘာမှအဆင်ပြေမှာတော့မဟုတ်ဘူးအခက်ခဲရောအများကြီးရှိတာပါဗျာဟိုနေဖို့အိမ်မရှိတာမျိုးဟလားဟိုနောက်စားဖို့ပတ်စံမရှိတာမျိုးဒါကတော့လူတိုင်းကျုံရတဲ့ပတ်စံတချို့ဆိုလို့ရှိရင်နေရဆိုလို့ရှိရင်နေကိုပြန်ဖို့ကားကားပါမရှိတာမျိုးအဲ့လိုတွေဒါကလူတိုင်းကျုံရတဲ့ဒုက္ခတစ်ခုပါဒါတော့ထောင်းထွက်လာတဲ့လူတယောက်ဘာမှအဆင်ပြေစရာအကြောင်းရှိဘူးကျွန်တော်လည်းကျွန်တော်အနေထားနဲ့ကျွန်တော်ဆိုပေမဲ့လေအဲ့အနေထားထဲမှာတော့ကျွန်တော်လည်းခုနပြောသလိုတော့ကျွန်တော်ကားမရှိဘူးဖြစ်တဲ့ဟာရှိတယ်ခုနကကားရိုက်မှုလို့ကိုဝင်ရကားရိုက်အဆင်ပြေအောင်ဆိုပြီးကျွန်တော်ကားစီစဉ်ပြီးတော့မှကျွန်တော်ကားလင်းနေခုလိုမျိုးလို့သွားနိုင်လာနိုင်တာပါခင်ဗျာဟုတ်မီတင်းတွေဝင်လာတယ်အရင်တော့ဆိုရင်ကျွန်တော်တို့ရုပ်ရှင်ရိုက်မယ်ဆိုလို့ရှိရင်ဒီရုပ်ရှင်ရိုက်ဖို့အတွက်ကိုဟာစင်းစင်းနေလာတယ်ဒီစင်းပိုက်စင်းပေါ့နော်အဲ့ဒါလေးအကြောင်းအရာလေးရေးထားတဲ့ဟာလေးလာတယ်ပြီးတော့နောက်ဇက်ညွန်းတို့ဘာလို့လာတယ်ဇလန်းအကျဉ်းလာမယ်အဲ့ဒါမျိုးလောက်ပဲရှိတယ်နောက်ကိုကတချို့သိချင်တဲ့ဟာတော့ driver နဲ့ကိုကပြင်ဆင်ရအဲ့လောက်ပဲရှိတယ်အခုကတော့အဲ့လိုမဟုတ်တော့ဘူးဒီကားမရိုက်ခင်တလားလောက်အလိုမှာခဲ့တာကိုဝင်းတို့ producer ပါမယ် director ပါမယ်ဇညွေးစီရပါမယ်ဇလန်းကြီးရဲ့လူပါတယ်ပြီးတော့အဲ့လိုမင်းသားမင်းသမီးအဲ့လိုပါတယ်မင်းသားမင်းသမီးမလာနိုင်လေဒီမင်းသားမင်းသမီးရဲ့ manager တို့ဘာလို့ပါတယ်ဒီတပတ်မှာတရက်လောက်ကိုအဲ့လိုမီတင်းတွေဝင်ဝင်ပြီးသွားပါတယ်နောက်ဆုံးဒီကားရိုက်တဲ့အချိန်ထိတော့မှကိုဝင်းနဲ့ဇညွေးစီရနဲ့ဒီ producer နဲ့ဇညွေးစီရနဲ့သူကမီတင်းဆက်ကွန်အားနေသေးရဲ့ဆိုတော့ကျွန်တော်သိရတယ်အဲ့တော့ဒါအင်မတန်ကောင်းတယ်ဒါအင်မတန်တိုးတက်လာတယ်ကျွန်တော်မြင်တယ်ကိုဝင်းဆိုလို့ရှိရင်ကျွန်တော်ကိုသူကဟိုဒီအင်ကြီးအဝတ်စားစားဒီဇိုင်နာပေါ့နော်အဲ့လိုဟိုခေါ်ပေးတယ်အဲ့ပေးပြီးတော့ဒီ character အတွက်အဆင်ပြေမဲ့အဝတ်စားတွေသူကပြပေးတယ်အဲ့တော့ဒါကကြောင်းလဲမှုကျွန်တော်တော့အကြီးပဲအရင်တော့ဆိုကျွန်တော်ဘာဖို့ပဲကိုဝင်းကိုလည်းပြောစရာမလိုအဖေကိုလည်းပြောစရာမလိုကျွန်တော်အဆင်ပြေတာကျွန်တော်ဝင့်နေတာဒီဟာကတော့အဲ့လိုမဟုတ်တော့သူတို့ရဲ့ဒီ preparation ယူလာတာကိုကျွန်တော်မြင်မိတယ်တချို့လူတွေဆိုလို့ရှိရင်အဲ့လိုတော့မဟုတ်ဘူး actor က on set ကိုသွားရုံပဲဒီ wardrobe assistant တော့ပါအဲ့ဒါလည်းရှိရဆိုပြီးကျွန်တော်ကြားရအဲ့တော့ဒါကတော့တစ်ဆင့်ဆင့်တော့ကျွန်တော်တို့လည်းအဲ့လိုပြောင်းလဲလာမှာပေါ့လောလောဆယ်မှာတော့ကျွန်တော်တို့အမြင်မှာတော့ကိုဝင်းတို့လည်းဒါတော်တော်ကြီးပြောင်းလဲပြီတော်တော်ကြီးကိုဒါကျွန်တော်အမြင်မှာတော့အရင်တော့က50ဆိုအခုဒီ80 90လောက်ကိုဖြစ်သွားတဲ့သဘောပါပဲဟောအဲ့ဒါကကျွန်တော်ဒီကိစ္စဖြစ်တဲ့အချိန်မှာဟိုအရင်ဆုံးစဝင်နေဟာပေါ့နော်ဘာလို့လူတွေအဲ့လိုစဝင်နေဆိုတော့အဲ့လိုစိုးရိမ်တာမဟုတ်ဘူးအရင်ဆုံးဝင်တာတော့သွားပြီပေါ့နော်ငါ့ကိုတော့ဘယ်သူမှအဖက်လုတော့မှာမဟုတ်ဘူးငါဒါပေမဲ့အဲ့ချိန်မှာလည်းအော်ငါဖက်မလုပ်လဲရပါတယ်ငါပြန်စူးစမ်းမယ်ဆိုတာမျိုးပဲကျွန်တော်ထားရတာဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ကိုရဲ့အမားကိုအားလုံးကဝိုင်းပြီးဖေးမှကြတယ်အားလုံးကလည်းဝိုင်းပြီးတော့အမောကလည်းဘာမှအားမငင်နဲ့ဒါလူဆိုတာလည်းအမားလည်းမကင်းဘူးဆိုတော့အဲ့လိုဝိုင်းပြောကြတယ်ဆိုတော့အဲ့တော့အဲ့မှာလည်းကျွန်တော်
ရဲ့အာပူတက်သွားတာပေါ့ပရမတော့လေဒီလိုပဲအားငယ်စိတ်တော့ရှိတာပေါ့ဗျာအဲ့ဒီတော့အားငယ်စိတ်ကရှိပါသေးတယ်ဒါပေမဲ့ဘယ်လိုပဲပြည့်တော့ဒီအားငယ်စိတ်ကိုတော့အဲ့ခုနပြောတဲ့အားလုံး wifi မမှုနဲ့ကျွန်တော်ဖျောက်ခဲ့ရတာပေါ့ဟုတ်ကျွန်တော်အရင်တော့မမြင်ခဲ့တာတွေဆရာသမားရဲ့စကားအောင်နားမထောင်ခဲ့တာတွေလူကြီးသူမှစိုးစိုးမှတိုင်းနားမထောင်ခဲ့တာတွေကိုကျွန်တော်အဲ့လိုကျွန်တော်ကိုကျွန်တော်အပြစ်မြင်မိတယ်အဲ့တော့အဓိကတော့ကျွန်တော်အားလုံးပြောချင်တာတော့ဒီဟာဒီဟိုတရားဥပဒေဘက်ကကြည့်တယ်တရားဥပဒေနဲ့ညီစွန်းတယ်ဟလားပြီးတော့ဟိုဖေဟာတရားဘက်ကကြည့်တယ်ဒီလိုပဲဖေဟာဟောတရားဟောဆိုတာဆရာသမားအစဘယ်သူမှမင်းတို့ဒါလုပ်ဆိုပြီးပြောထားတာမရှိအားလုံးတားမြစ်ထားတာတွေပဲအဲ့တော့ဖြစ်နိုင်လောကမလုပ်ပါနဲ့မလုပ်ပါနဲ့ဆိုတာကျွန်တော်ပြောချင်တဲ့သဘောကတော့အမားဆိုတာခုနပြောသူပဲကျွန်တော်ကလည်းအားလုံးပြောချာလူဆိုတာအမားနဲ့မကြည့်ဘူးမှန်တယ်ဒါပေမဲ့မမားရင်တော့ပူပေါင်းတာပါဗျာမမားခဲ့ရင်ဆိုတာမျိုးကျွန်တော်လည်းအခုဖြစ်တာပါအဲ့တော့ကြောင့်မလို့ကျွန်တော်ဆိုလေအဲ့ဒီမားကငါမားခဲ့ရင်ကွာဆိုတာဖြစ်ရရင်နောင်တမျိုးမဖြစ်ရလေအောင်ဒီမားကိုမဖြစ်ပါစေနဲ့လို့ကျွန်တော်ကတော့ဟုတ်နှစ်ခါပဲဟုတ်ဖခင်မဆူတောင်းချင်တယ်ပေါ့နော်ဟုတ်အချစ်ကြီးကတော့လောလောဆယ်မှာဟုတ်ကျွန်တော်ဟုတ်အိမ်တောင်းတော့မပြူသေးဘူးပေါ့နော်အရင်တော့အတောင်ဆုံးဝင်ဆုံးခဲ့မယ်အခုလောဆယ်အဲ့အတောင်တွေပြန်ကျွတ်သွားတာပေါ့နော်ကျွတ်သွားတော့အဲ့အတောင်တွေကိုကျွန်တော်ပြန်တက်ရမယ်ပြန်တက်ပြီးကျွန်တော်ပြန်နိုင်ပြီးသေးကြပြီဆိုတော့ကျွန်တော်တစ်ဖက်လူကိုကျွန်တော်အတူတူဆက်ခီးသွားလို့ရမယ်အဲ့လိုမှမဟုတ်ဘဲနဲ့ဆိုတော့သူ့ကိုပါကိုကခေါ်လာသူ့ရောကိုနှစ်ယောက်တူဒုက္ခတွေရောက်နေမှာအဆင်မပြေဘူးလေဆိုတော့သူကတော့အရင်တိုင်းပါပဲအရင်တိုင်းပါဟုတ်ကျွန်တော်ဟုတ်သူကတော့ကျွန်တော်ရဲ့ဟိုကျေးဇူးရှင်ပေါ့နော်ဒါဆိုတော့အဖေတို့ကလည်းခုနပြောသလိုပေါ့သူတို့ကနိုင်ငံခြားမှာနေရသူဖြစ်သေးတယ်ဒီလို3လနေ3လပြန်တစ်ခါရောက်ရှင်4-5လနောင်လောက်မှာဟိုမှာနေရတဲ့အားမျိုးရှိရဲ့အဲ့ခါကျတော့သူကတော့ကျွန်တော်အပေါ်မှာခုနအဖေတို့မရှိတော့တဲ့အချိန်မှာလူကြီးနေချက်လာတယ်ထောင်တောက်လျှောက်သူလာတယ်အဲ့လိုလာပြီးရဲ့သူမှလာမပြီးရင်ကျွန်တော်လည်းငတ်နေပြီပေါ့နော်အဲ့တော့တကယ်ကိုသူကျေးဇူးရှိတယ်သူ့ဘောကျွန်တော်ကျေးဇူးအရင်တင်ချင်ပါတယ်ဒါပေမဲ့ခုနပြောသလိုအိမ်တော်မပြူသေးဘူးဆိုတာကတော့ခုနပြောတဲ့ဒုက္ခခက်ခဲတွေရှိနေတယ်လို့အိမ်တော်မပြူသေးတာပါဟုတ်ကျေးဇူးပြန်ဆက်ချင်လို့အိမ်တော်ပြူမှာလားဆိုအဲ့လိုတော့မဟုတ်ပါဘူးအဓိကတော့ဒါကိုယ့်ရဲ့အချစ်စစ်အချစ်မှန်ကိုတွေးသွားတဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်ကအရင်ပြန်ချစ်မိသွားတာပါပဲဟုတ်ပရိသတ်ကြီးကတော့ခုနကကျွန်တော်ပြောခဲ့သလိုပဲကျွန်တော်အရင်ကလေးကလည်းဒီအားပေးခဲ့တယ်အခုအမားဖြစ်သွားတော့လေအားလုံးဒီကျွန်တော်ဆက်ပြီးအားပေးတယ်ကျွန်တော်အမားဖြစ်ပြီးတော့ခုလိုပြန်ပြီးပြန်ထွက်လာတော့လေကျွန်တော်ပို့ပြီးတော့အားပေးလာလို့ကျွန်တော်ခံစားရတယ်ပို့ပြီးပြီးမှပို့ရှိလာတယ်အဲ့တော့အရင်ထက်တော့ပို့အားပေးလာလို့ခံစားရတယ်အဲ့ဒီတော့ကျွန်တော်ကျွန်တော်ဘက်ကတော့အတိုင်းမသိဘူးကျွန်တော်ကျေးဇူးတင်ပါတယ်ခုနကျွန်တော်ပြောခဲ့သလိုကျွန်တော်ချစ်သူကကျွန်တော်အပေါ်မှာထားတဲ့ချစ်ချင်းမေတ္တာကိုကျွန်တော်သိသွားသလိုကျွန်တော်အဖေအမေတွေကကျွန်တော်အပေါ်မှာထားတဲ့ချစ်ချင်းမေတ္တာကိုကျွန်တော်နားလည်လာသလိုမျိုးပရိသတ်ကြီးကျွန်တော်အပေါ်မှာထားတဲ့မေတ္တာကလည်းခုနသူတို့နဲ့ဘာမှသိမချပါဘူးအတိုင်းမသိပါပဲအဲ့တော့ကျောင်းကျွန်တော်ရဲ့ကျေးဇူးတင်ပါတယ်ဆိုတဲ့စကားအောင်လုံလောက်ပါမလားဆိုပြီးကျွန်တော်တွေးနေပဲဒီတဲ့ပူတဲ့စကားလည်းမရှိခဲ့တာကြအားလုံးကိုကျေးဇူးထူးဝင်နေရှိပါကြောင်းပဲပြောချင်ပါတယ်ဟုတ်ပြန်ထွက်လာပြီးမှဟိုသိရတာဟာပေါ့နော်အထဲမှာတော့ဘာမှကိုယ်လည်းမသိရဘူးပြီးတော့နောက်မတွေ့လည်းမတွေ့ပြဘူးမတွေ့ပြဘူးဆိုတာခုနကပြောသလိုပဲကျွန်တော်ကံဟာမရှိတဲ့ပြဿနာလည်းရှိတယ်ကျွန်တော်ရှိတော့ခုဒီကားရိုက်တော့မှသာအခုလိုမြင်းမြတ်တွေ့ရင်လည်းဒီလိုကားအစီပြေသွားတော့မှကျွန်တော်ဒီလိုပွဲလာနိုင်တာဆိုတော့အဲ့တော့မတွေ့ဖြစ်သေးဘူးတွေ့ပြင်တော့တို့ပြမှာပဲကျွန်တော် update လုပ်တော့မှာပေါ့နော်